ga ultrasonic sensor ဖြစ်တယ်ဒီမှာကြည့်မယ်ဆိုရင်သူမှာ HCSR 04လို့ရထားတယ်သူရဲ့ model number သူမှာ VCC pin ရှိတယ် ground pin ရှိတယ်ပြီး trigger pin ရှိတယ်eco pin ရှိတယ်เนาะဆိုတော့သူမှာ4 pin ရှိတယ်ဒီဒီကLCD display ဖြစ်တယ် LCD display ဒီမှာ2 times 16 ဖြစ်တယ်ဒီမှာက1 line 2 line ဆိုတော့အဲ့ဒါ2 16ဆိုတာက1 2 3 4 5 6 7 8 10အဲ့ဒီ16လုံးကိုသူကရေးမှာပြတာ alphabet 16လုံးဖြစ်မယ်စာကြောင်း2ကြောင်းဖြစ်မယ်အဲ့ဒါကျွန်တော်တို့2 times 16လို့ခေါ်တယ်ဒီအနောက်မှာဆိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒါ I2C လို့ခေါ်တယ်ဒီ I2C LCD driver ဖြစ်တယ်ဒီဟာကLCD ရဲ့ screen ကိုcontrol လုပ်ပေးတာဖြစ်တယ် adjust လုပ်ပေးတာဖြစ်တယ်ဒီ test pen နဲ့ကျွန်တော်တို့ twist ဒီလဲမယ်ဆိုလို့ရှိရင် LCD ရဲ့ screen ကိုပို့ပြီးတော့ bright လုပ်မယ်ပို့ပြီးတော့လည်းကျွန်တော်တို့ဒီမှာလုပ်လို့ရတယ်เนาะအဲ့ဒါသူရဲ့ LCD screen driver ဖြစ်တယ်ပြီးလို့ရှိရင်ဒီဟာက ground pin ဖြစ်တယ်ဒါ VCC ဖြစ်တယ်အဲ့ဒါ SDA SCL ဒီကျွန်တော်တို့ connect wire jumper တောင်းတဲ့အခါမှာအဲ့ဒါကျွန်တော်တို့တွေ့ထားဖို့လိုတယ်ဒီဟာကသူ့ရဲ့ mini jumper လို့ခေါ်တယ်ဒီဟာကတော့ပြချအဖြစ်ဒီဟာကဒီမှာမပါဘူးဆိုလို့ရှိရင်ဒီ LCD ရဲ့ screen ကမီလီမှာမဟုတ်ဘူးเนาะဒီဟာပါမ LCD screen မီလီမှာဖြစ်တယ်เนาะဒီဒါက Arduino Uno မရှိမအလုံးဒါကအမေရန်ကျွန်တော်တို့ဒီ project ဒီ sense Arduino project လုပ်တဲ့အခါမှာဒီ Arduino board ကအမေရကျွန်တော်တို့အသုံးပြုရမှာဖြစ်တယ်ဒါက digital input output တွေဖြစ်တယ်ဒါဒီနောက်ဆုံး0 and 1ကဒီ digital output input တွေတုံးလို့ရတယ်လို့ဒါက transmit or receive တကယ်လို့ message တွေကဒီ Arduino ကိုအသုံးပြုပြီးတော့ Wi-Fi ရယ် Bluetooth ရယ်တွေ့တော့မယ်ဆိုလို့ရှိရင်ဒီဟာတွေကိုအများအားကျွန်တော်တို့သုံးရလိမ့်မယ်ဒီ2တန်တီကကျွန်တော်တို့ပုံမှန်အဖြစ်ကျွန်တော်တို့ digital input output သုံးပြတာဖြစ်တယ်เนาะဒါက crown ဖြစ်တယ်ဒါဒီဘက်မှာကျတော့ကျွန်တော်တို့analog တွေဖြစ်တယ်ဆိုဒီ LCD ရောဆိုလို့ရှိရင်လည်းကျွန်တော်တို့ analog မှာပဲကျွန်တော်တို့သုံးရတယ်เนาะဆိုတော့ LCD မှာလည်းမရှိမှကျွန်တော်တို့ဒီ analog pin ပဲကျွန်တော်သုံးမယ်ဒီဘက်မှာအဲ့ဒါ VCC input ဒီ VCC input ကကျွန်တော်တို့5 to 12 volt ကျွန်တော်တို့ဒီကနေ input လုပ်လို့ရတယ်เนาะဒါက ground negative pin ground ကနှစ်ခုရှိတယ်ဒါက5 volt output ဖြစ်တယ်ဒါက 3.3 volt output ဖြစ်တယ်ဒါက reset pin ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့5 to 12 တောင်းလို့ရတယ်ဒါပေမဲ့ကျွန်တော်ပုံမှန်အဖြစ်best အကောင်းဆုံး recommended ဆိုရင်7 to 12ပဲကျွန်တော်တောင်းနေကြဖြစ်တယ်เนาะဒါကကျွန်တော်တို့ USB ကနေ power ပေးလို့ရတယ်လို့ program ကိုလည်းဒီဖက်ကနေကျွန်တော်တို့ပေးဝင်မှာဖြစ်တယ်ကျွန်တော်ဒီ breadboard ကိုအသုံးပြုရခြင်းကကျွန်တော်ဒီ breadboard ကဒီ line က positive line ဒီ line က negative line เนาะဆိုတော့ဒီ Arduino board က5 volt 1 output ဖြစ်တဲ့အခါမှာကျွန်တော်တို့ဒီ sensor နဲ့ LCD display အတွက် pin အတွက်မလောက်ဘူးเนาะဒါကြောင့်မလို့ကျွန်တော်တို့ဒီဟာကို power source Arduino ကနေ Arduino ကနေ street board ကိုpositive negative သွားမယ်ပြီးဒီကနေကျွန်တော်တို့ positive negative ပြန်ယူပြီးတော့ sensor ကိုပြန်ပေးမယ်ပြီးလို့ရှိရင်ဒီက positive negative ကိုယူပြီးတော့ကျွန်တော်တို့ LCD ကိုပြန်ပေးမယ်เนาะဒါကြောင့်မလို့ကျွန်တော်ဒီ breadboard အသုံးပြုခြင်းဖြစ်တယ်မရှိမနီနီမိမိနဲ့နိစဆုံးနေရာမှာဝယ်ကြပါဒီ PC လေးတွေကိုတကယ်လို့ online မှာရှင်းနေဆိုလို့ရှိရင်ကျွန်တော် link လေးချပေးပါမယ်ဒီ Alibaba မှာဝယ်လို့ရတယ်ဟုတ်နော်ဒီဒါ jumper wire เนาะကျွန်တော်တို့ set ချအောင်
Y jump wire go min machine color go ba tom pyu ba chno di ma Burmese so di ha tom pyu chin ne brown ga 5 volt okay wiring နဲ့ပြည့်နော်ဆိုတော့ကျွန်တော်တို့ coding ဖယ်သွားမယ် Arduino sketch ဖွင့်ပါကျွန်တော်ဒီ coding ကိုကျွန်တော် link လေးပေးထားတယ် link ထဲမှာယူပါဒီမှာကျွန်တော် sketchbook ထဲကျွန်တော်တွားတယ် coding အဲ့ဒါကျွန်တော်ဖွင့်မယ်ပြီးလို့ရှိရင်မိတ်ဆွေများအဲ့ဒါ 3 time မှာကအဲ့ဒါဒီ sketch ဖွင့်တာနဲ့ဒီဟာကို 3 task set ခြင်းနဲ့ကိုကွန်ပျူတာထဲမှာ install လုပ်ပြီးပြီဆိုလို့ရှိရင်ဘာမှပြဿနာရှိမှာမဟုတ်ဘူးဒီ driver ဒီ library တွေကိုကိုကွန်ပျူတာထဲမှာ install မလုပ်သေးဘူးဆိုလို့ရှိရင်တော့ကိုရဲ့ Arduino sketch ထဲမှာ install မလုပ်သေးဘူးဆိုလို့ရှိရင်တော့အလုပ်လုပ်မှာမဟုတ်ဘူးเนาะအဲ့ဒါစစ်ဆေးပါပြီးလို့ရှိရင် tools ဝင်မှာပြီးရင်အဲ့တော့ရွေးမယ်ဒီ tools ပြသွားမယ်ဒီ com 6 ဒီ port ကျွန်တော် select လုပ်မယ်ပြီးရင် sketch တော့ပါ sketch တော့ပြီးလို့ရှိရင်အများကြီး include library ဝင်မယ် include library ဝင်မယ်ဒီ include library ဝင်ရချင်းကဒီကျွန်တော်တို့ sensor ရဲ့ zip file ကိုကျွန်တော်တို့ဒီ Arduino sketch ထဲမှာထည့်ပေးဖို့လိုတယ်ပြီးရင် download ကျွန်တော် link လေးပေးထားမယ်မိမိ download လုပ်တဲ့ဥစ္စာကိုဒီမှာဒီ TimerOneကို TimerOne အဲ့ဒါ select လုပ်ပါ open လုပ်ရတဲ့သူကသူ automatic ဒီဘက်မှာဒီ sketch ထဲရောက်သွားပြီเนาะအဲ့ဒါမိတ်ဆွေတို့ဒီမှာ add မလုပ်သေးဘူးဆိုလို့ရှင်တော့ဒီမှာစိမ်းအောင်စာရွေးsorry စာစိမ်းအောင်လေးနဲ့ပို့လာမယ်ကျွန်တော်က add လုပ်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ orange color လေးနဲ့ already exist မိမှာရှိပြီးသားလို့စာ message ပေါ်လာတယ်ပြီးပြန်သွားပါ include library ပြန်ဝင်မယ်အဲ့ဒါဘာအတွက်လဲဆိုတော့ zip library ဒီ zip library ကို download ပြန်သွားပါ download ဒီမှာ I2C LCD screen အတွက်ကျွန်တော်တို့ဒီမှာ liquid crystal I2C အဲ့ဒီ zip file ကျွန်တော်တို့ထည့်ပေးဖို့လိုတယ် open လုပ်ပါဒီမှာကျွန်တော်ထည့်ပေးထားဖြစ်တဲ့အတွက်ကြောင့်မလို့ liquid I2C already exist message ရောက်လာတယ်ဆိုတော့ကျွန်တော်မှာထည့်ပေးထားပြီးလို့ရှိရင် compare လို့ရဒီမှာ pin စစ်ဆေးပါနော်ဒီ define triger 7ကဒီ sensor အတွက်နော်ဒီ ultrasonic sensor triger pin ကိုစစ်ဆေးပါ triger pin က Arduino digital pin 7ထဲမှာရောက်ရမယ်နော် triggers upload လုပ်လိုက်ပါကဲကျွန်တော်တို့ဒီ turn up လုပ်ပြီးပြီဆိုလို့ရှိရင်တော့ဒီ back code အကလုံးဝင်သွားပြီဒီမှာdistance အပေါ်ကစကြောင်းကဒီ centimeter နဲ့ပြရနော်ဒီ ultrasonic sensor ကိုတခုခုနဲ့ကျွန်တော်တို့တက်ခံကြည့်မယ်ဒီမှာနော်ဒီမှာတွေ့ရ distance ကကျွန်တော်မီတာနဲ့ဆိုရင် 0.08 sorry အဲ့မှာကျွန်တော်လက်ခံထားတယ်ဒီမှာ distance မှာနော်ဒီ hour စကြောင်းကမီတာနဲ့ 0.21 meter centimeter နဲ့ဆိုရင် 21.23 ဒီဟာကနည်းနည်းထပ်တော့မယ်ဆိုရင်ဒီမှာ 0.17 meter 16 cm အပေါ်က centimeter နဲ့အောက်က meter နဲ့နော်
wဲမယ်ဆိုထပ်ပြီးတော့ဝဲလာတယ်ဝဲကြည့်ထားမယ်ဆိုလို့